အလုံးမဲမင်္ဂလာပါခင်ဗျာမင်းအောင်လိုက်ရဆက်ကြံကြုံမှုတွေကြောင့်မလို့လဲကျွန်တော်တို့ဗီဒီယိုတွေခံခဲ့ရပါမှာဖြစ်ပါဘူးဒါပေမဲ့လည်းနှစ်များစွာကြာပြီးတဲ့နောက်မှာတော့လုံချွင်းကောင်စီကနေဗီဒီယိုတွေမမြော်လင့်ထားတဲ့သတင်းတစ်ပုဒ်ကိုစပရိုက်တက်လိုက်ပါတယ်အဲ့ဒါကတော့မင်းအောင်လိုက်လို့စိုးစုကိုအမေကနေလည်းမြတ်တဲ့သတင်းပဲဖြစ်ပါတယ်အခုလိုသတင်းကြားရတဲ့ဗီဒီယိုနောက်မှာတော့နေ
ပါတယ်အဲ့ဒါကတော့ဗမာတက္ကသိုလ်ကနေဆရာဆရာမများចောင်းသားចောင်းသူများနေဝန်ထမ်းများအားလုံးကိုညာရင်းရဲ့နှစ်နာရည်အတွင်းကိုရှေ့ခိုင်းပြီးတော့စစ်တပ်ကနေဝင်ရောက်တိုက်ဆွဲခဲ့ပါတယ်ဗမာတက္ကသိုလ်လုံးနဲ့စစ်တပ်ကခံစစ်ပြင်းနေပါတယ်ကချင်ပြည်နယ်ဗမာမြို့မှာဗမာတက္ကသိုလ်မှာဆရာဆရာမများចောင်းသားចောင်းသူများနေဝန်ထမ်းများအားလုံးကိုညာရင်းရဲ့နှစ်နာရည်အတွင်းရှေ့ခိုင်းပြီးတော့စစ်တပ
တို့တွေဝင်လာပြီးတော့လုံချုံရဲ့အရာရှိပြီးရမယ်ဆိုပြီးနှစ်နာရီအတွင်းချက်ချင်းရွှေခိုင်းနေဝန်ထမ်းတွေနဲ့ဆရာဆရာမတွေကတခြားတက္ကသိုလ်ဘက်စီရွှေ့ပေးတယ်။နတ်ဖားနဲ့သုံးပိုင်းနိပညာတက္ကသိုလ်ဘက်မှာဝန်ထမ်းနဲ့ဆရာဆရာမတွေရွှေ့ပေးတယ်။ကျောင်းသားကျောင်းသူတွေကတော့ဒီနေ့မှနှစ်ပိုင်းနေရက်ပြန်ကြမဲ့သူတွေများတယ်လို့ဗမာတက္ကသိုလ်ကျောင်းသားတက္ကသိုလ်ကရှင်းပြတယ်။မလခွန်နဲ့နှစ်ပိုင်းဗမော်လေးစိတ်ကိုရှော့တိုက်တုံနဲ့ပြစ်ခတ်ခံရမှုမျိုးရင်းလမ်းမများနဲ့လေးစိတ်သွားရလမ်းများကိုလည်းပိတ်ဆို့ထားကြောင်းဗမာတမျိုးလုံးမှာစစ်တပ်ကလုံရင်းနဲ့တိုက်ပြန့်ထားပြီးတော့တဲအိတ်များကရုတ်ချင်းများပြင်ဆင်နေကြောင်းသိရှိရပါတယ်။